ဘဘတို့ကိုယ်လည်းနေနေရဒီအတုပကမ္မထန်တွေပွားတော့လေကိုယ့်ရဲ့လက်ကိုကြည့်လိုက်လက်ကိုမမြင်တော့အဲ့ထက်ကအယိုးတွေတွေးနေတယ်သူများတွေကြည့်လိုက်နေယောက်ျားလားမိန်းမလားတက္ကလားတက္ကမလားမသိတော့ဟုတ်တော့အယိုးတွေနဲ့ဒီအတွင်းကလေးစားတွေကိုကဒါတွေပဲစံပင်မွေးနေချက်ချက်လက်တဲ့သွားရဒီအတွင်းဒါကုတ်ထသားတွေလည်းရှုမှတ်တော့လေအဲ့လိုဖြစ်လာအဲ့လိုကနေပြီးတော့ဘယ်လောက်ထိဟိုဟာဖြစ်လာလဲဆိုတော့လေဒီအတုပကမ္မထန်ပွားရင်းနဲ့လူတွေကိုလည်းစိတ်ပြက်လာတယ်ဒေါမနတာဖြစ်လာနော်အစအကုသိုလ်စိတ်ယွန်စရာကြီးလို့နှလုံးသွင်းတာကတော့ဒါကောင်းတယ်ဘာဝနာလမ်းကြောင်းပဲဒါပေမဲ့အဆုံးရောက်ပြီးတော့လောကကြီးကိုလည်းညှင်းဝေးလာတယ်လူတွေနဲ့လည်းလူတွေလည်းညှင်းဝေးလာတယ်ကိုယ့်ကိုယ်လည်းညှင်းဝေးလာတယ်ဘယ်မြင်လိုက်သမျှအကုန်လုံးအတုပတွေပဲမြင်နေတော့စိတ်တွေရှုပ်ထွေးပြီးတော့ဒါတရားလမ်းကြောင်းပေါ်ကနေအေးရတွေ့ပြီလို့တွေ့ပြီမှမသိစိတ်တက်တွေကြာလာတော့တရားကောင်းမယ်ထင်တယ်ဒီခန္ဓာကိုယ်ကြီးမွေးမြူနေရတာအဲ့လိုစိတ်ဖြစ်လာနောက်ဘယ်လောက်ထိဖြစ်လာလဲဒီအတုပကမ္မဋ္ဌာန်းရဲ့တန်လာတဲ့အခါဖះတော်ကြော့လို့ဖះတော်သွားပြီးဒါမကြော့ရတော့ဘာလို့လဲတော့ဖះကြောက်စင်းလူကြီးသွားကြော့ရလဲဖះလည်းအတုပကြီးဖြစ်တယ်ဖះပါယုံစရာကြီးဖြစ်တယ်ဟာဖះလည်းဖះကုံတော်ပွားတော့ခတ်လာတော့ဒီအတုပလွန်သွားတာပေါ့တော်တော်အဆုံးရောက်ခဲ့ဘူးလေတော်တော်တတိထားရတယ်ဒီတော့ဘဘတချို့တကားတွေတကမတွေဘဘဗျာဒီပြောတော့အတုပကမ္မဋ္ဌာန်းဟောပါဖះလို့ပြောရင်ယောဂီတွေတရားအချိန်ပို့ပေးပြီးအထောက်နိုင်မဲ့ယောဂီလောက်ပဲဘုံကဟောပေးမယ်တတိတမလူဘာလို့မဟောပေးလဲဆိုတော့တချို့ဒါအိမ်တော်ကြီးတောင်ကွဲနိုင်တယ်နော်တချို့ဒါအိမ်တော်လေးတောင်ကွဲနိုင်တယ်ဒီအတုပကမ္မဋ္ဌာန်းကအဲ့လိုဖြစ်ကိုတယောက်တည်းတော့ကိုယ့်ကိုယ်တော်ယုံတာကိုယ်နဲ့ပတ်သက်တဲ့သူအကုန်ပတ်ယုံတော့ပဲလောကလေးနေတာအဆင်မပြေဘူးအတုပကမ္မဋ္ဌာန်းပွားရင်တာမန်လောက်ပဲပွားရင်ကိစ္စမရှိဘူးပွားရင်းနဲ့အချိန်ရသွားရင်သူကရှော့ရှိတယ် side effect တွေရှိတယ်ဖျားလက်တက်ကလည်းအတုပကမ္မဋ္ဌာန်းပွားရင်ကိုယ့်ကိုယ်ကိုတေးတောင်းကြံစီတဲ့ဘုန်းကြီးတွေအများကြီးပဲနောက်ပိုင်းမှာဘုရားကတခြားကမ္မဋ္ဌာန်းဒီအာနာပါနကမ္မဋ္ဌာန်းကိုပြောင်းပေးတာအာနာပါနနောက်မှသင်ပေးတာအတုပကိုအရင်သင်ပေးတာဟုတ်ပြီနော်ဒီတရားအထုတ်နေရင်အဲ့ဒါကိုပဲတချို့ကကိုဉာဏ်နေတက်လာသူလို့ထင်တတ်တယ်ဘုန်းကြီးတွေကလည်းဉာဏ်စဉ်တွေတိုးတက်လာပြီလို့တတ်မှတ်မိတတ်တယ်အဲ့ဒါပြင်းမုံကြီးငွေဆိုတဲ့နေဗေဒဉာဏ်ဘေကဉာဏ်ဘယဉာဏ်တွေမဟုတ်ပဲနဲ့ဒေါမနတသဘောမျိုးစိတ်ကြယောဂသဘောမျိုးဖြစ်ပါတယ်ဒီအတွက်အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်တော့ယောဂီတတိထားပါဒါတရားအတွေးမဟုတ်တရားအတွေးလို့ထင်ခဲ့တယ်ထင်နိုင်စရာလည်းရှိတယ်ဒါပေမဲ့တရားအတွေးမဟုတ်ဒါစိတ်ရဲ့လှည့်စားချက်စိတ်ရဲ့ဒါအတွေးခြုံမှုတစ်ခုပါပဲဒီလိုဖြစ်လာပြီဆိုတော့ဒီကမ္မထမ်းကိုအထုနေစိုက်ကမ္မထမ်းကိုခဏရက်ပြီးကမ္မထမ်းပြောင်းအောင်ပါမယ်နော်ကမ္မထမ်းပြောင်းမေတ္တာကမ္မထမ်းတို့ဗုဒ္ဓနုတ္တိတို့ပြောင်းပါခုလေယောဂီကမေးလာတာကတက်ရှင်နေတာတော့မလို့ခြင်းတော့ဒါတည်ခြင်းတဲ့စိတ်တွေဖြစ်လာတယ်တဘောအခုဘုံပြောသလိုလေဒီတင်တော့အခုဘုံပြောတဲ့လမ်းကြောင်းကိုရောက်နေပြီအဲ့ဒါအဒီတွေဂုဏ်တော်ပွားပါမေတ္တာပူပါပြီးတော့အာနာပါနတစ်ခုတည်းမဲ့ဒီဖြစ်ပျက်ဒီဒုက္ခတွေခဏမမှတ်နဲ့အောင်နော်ကိုယ်တမားကြီးကောင်းတဲ့ကောင်းအောင်ကြိုးစားပါလို့ဘုရားတိုက်တွန်းနေဇင်းညာရောက်မယ်ဂုဏ်တော်ပွားမယ်မေတ္တာပို့မယ်အတုပနဲ့မရဏတတိဒီကမ္မဋ္ဌာန်းတွေမစင်ကျင်နဲ့အနိစ္စဒုက္ခအနတ္တတွေလည်းမစင်ကျင်နဲ့အောင်ကိုယ့်ရဲ့စိတ်ကို normal ဖြစ်အောင်ပြန်တည်ဆောက်အောင်အဲ့ဒါကိုတချို့ကတရားတိုးတက်လာပြီးထင်ဆက်လုံနေလမ်းလွဲသွားတတ်တယ်နော်လမ်းလွဲပြီးကိုယ့်ကိုတချို့တရားထုတ်နေနဲ့ကြောင်သွားရဆိုအဲ့ကိုယ့်ကိုတေးရောင်းကြံစီတာတွေဖြစ်ကုန်ဆရာကောသမားကောင်းကအရန်ရေးကြည့်တယ်ဒီလိုအတွေ့အကြုံတွေရှိထားတဲ့သူမှအဆင်ပြေမယ်အဲ့ဒါကိုနားမလဲရင်စာထဲမှာတော့တရားအထုတ်နေနဲ့ဒီလိုဖြစ်လာမင်းတရားတက်နေပြီပဲတချို့ဘုရားမြောက်ပေးသေးတာတရားတက်တာမဟုတ်ဘူးအဲ့ဒါနေယူပြီးတေးတဲ့သူတွေရှိတယ်ကိုယ့်ကိုတေးရောင်းကြံတဲ့သူတွေအများကြီးပဲဘုန်းတော်လည်းငငယ်ကကိုယ့်ကိုဘလို့တေးချောင်းကြံရင်ကောင်းမလဲတော့တွေးခဲ့ဘူးလေအဲ့လိုချော်သွားတာလေဒီခန္ဓာကိုယ်ကိုယွန်လုံးပြီးတော့တရားနဲ့ယွန်ရမှာဒေါသနဲ့တော့ယုံပြီးတာအဲ့လိုဖြစ်တယ်ယွန်တာကလည်းစင်တယ်ဗျဒါကြီးကတော်တော်ကျေပြတ်နဲ့ဆိုင်တိမ်မွေ့လုံးနေနော်ညံစင်နဲ့ယွန်တာလည်းတစ်မျိုးညံစင်နဲ့တရားအထုတ်နေနဲ့ညံနဲ့ယွန်တာမဟုတ်ဘဲနဲ့ဒီစဉ်းစားတွေးခေါ်နေအတွေးတွေကစိတ်ရလှည့်စားချက်တစ်မျိုးပဲဗျပြောရင်းနဲ့ရှင်းနေရှုပ်လေးလေးဖြစ်မှာဆိုတော့ယောဂီတွေနားလဲလားမသိဘူးနော်နားမလဲပြန်မေးလျှောက်ဗျဒါအရန်တတိထားပါအခုလည်းယောဂီတည်ကျင်တဲ့စိတ်တွေတောင်ဖြစ်လာပြီဆိုတော့ယောဂီဒါရှော့ရှိပါတယ်အန္တရာယ်များပါတယ်ဘဘပြောတဲ့အတိုင်းထပ်တယ်လဲမှားပါတယ်ဂုဏတော်ပါမေတ္တာဘုကမ္မထမ်းကိုချိန်ပါဇင်းညာများလျှောက်ပါထိုင်အောင်လျှော့ပါဘာလို့လဲထိုင်ပိုတွေးမိတယ်ဇင်းညာကိုလည်းရေလိုလမ်းလျှောက်ခြင်းမဟုတ်ဘဲနဲ့ဘုံတင်မေးသလိုအသေးစိတ်လျှောက်ဒါဆိုတွေးတဲ့ချိန်တွေနဲလာရင်တပြေးပြေးအဆင်ပြေလာလိမ့်မယ်ပြီးတော့ဘလုံးမဝင်ဖြစ်အာယုံပြောင်းနော်ဗုဒ္ဓဝေယဝိဇ္ဇာတွေထားလို့ဒီဘက်စီးတွေဘာတွေလဲဘုန်းကြီးကျောင်းတွေရိတ်တာတွေတော့ကုတီတွေစေးဖះဇေစီကြီးတွေဝေယဝိဇ္ဇာတွေကုသိုလ်ပြုဒါအာယုံပြောင်းလိုက်အဲ့ဒါနဲ့အဲ့လိုမှမဟုတ်ရင်ချော်ပြီးတော့လမ်းလွဲပြီးအန္တရာယ်ဖြစ်မှာဆိုလို့ဘုန်းကြီးဖြေချပေးတာဖြစ်ပါလေနားလည်မယ်လို့ယူဆပါလေနားမလဲပြမေးလျှောက်ပါ